စာပေချစ်သူများမင်္ဂလာပါခင်ဗျာခေအောင်ဝါရီမှဒီကနေ့ခန်းစားဖတ်ပြပေးခြင်းတဲ့စာအုပ်တုပ်ကတော့အမေရိကန်လူမျိုးစာရေးဆရာကြီးအာနတ်မီလာဟဲမင်ဝေးရဲ့ကမ္ဘာ့အကယ်ဒမီဝတ္ထုတစ်ပုဒ်ဖြစ်တဲ့ The Old Man and the Sea ဖြစ်ပါတယ်ဟဲမင်ဝေးဟာယခုဝတ္ထုနဲ့တူ1954ခုနှစ်စာပေနိုဘယ်ဆုကိုဆွတ်ကူးရရှိခဲ့ပါတယ်ဒီရတဝတ္ထုကြီးကို1968ခုနှစ်မှာတော့ဆရာမောင်စုရှင်ကပင်လယ်ပြနှစ်တငါကိုအမည်ဖြင့်မြန်မာဘာသာသို့ပြန်ဆိုခဲ့ပြီးမြို့သားစာပေဆုကိုရရှိခဲ့ပါတယ်။ယခုဖတ်ပြပေးမယ့်အထဲမှာမှားယွင်းချွတ်ချော်မှုတစုံတရာရှိခဲ့ပါကကျွန်တော်တို့၏လိုအပ်ချက်သာဖြစ်ပါကြောင်းကြိုတင်တောင်းပန်ပါရစေ။ပင်လယ်ပြနှစ်တငါကိုသူသည်တင်ငယ်တစ်စင်းဖြင့်ပင်လယ်ကွေ့ရည်စည်းကြောင်းထဲတွင်ငါးဖမ်းလိရှိသောတငါတဲ့တူဖြစ်၏။ရပောင်84ရက်မြငါးဖမ်းထွက်ခဲ့ပြီးသည့်နောက်ယခုတိုင်ငါးတကောင်မြမရသေးချေပရမရက်40တွင်တငယ်ကလေးတစ်ယောက်သည်သူနှင့်အတူပင်လယ်ပြင်သို့ပါလာလိရှိတို့ရာတွင်ရက်ပေါင်း40တိတိငါးတကောင်မြမရခဲ့သောအခါတငါအုပ်ဖိုးကြီးသည်ကန်ဆိုးမုံမောင်ကျနေပြီဖြစ်ကြောင်းတငယ်ကလေးမိဘများကပြောကြားလျက်တငယ်ကလေးအားအခြားလေတစ်စင်းဖြင့်လိုက်စေလေရင်းလေသစ်မှာပထမတစ်ပတ်အတွင်းအတော်ဆူဖြိုးသောငါးသုံးကောင်ကိုဖမ်းမိခဲ့သည်တငယ်ကလေးကနေ့စဉ်လေကွက်ကြီးဟောင်းလောင်းဖြစ်ပြန်လာရသောအဖိုးကိုကြည့်ရင်စိတ်မသက်မသာဖြစ်မိ၏အဖိုးကိုပြန်လာခြင်းများ၌သူသည်ကန်းဆက်သို့ဆင်း၍ကျိုးခွေများတန်ကျိတ်နှင့်ငါးထိုးမင်းများကိုကူ၍တည်ပေးလေရှိရွက်တိုင်တွင်ပတ်ချီထားသောရွက်ထေကိုသိမ်းဆည်းပေးလေရှိအဖိုး၏တငါလင်ငယ်မှရွက်ဖြင့်မှာဂျုံအိတ်စာများဖြင့်ဖာထီးထားရသောကြောင့်ရွက်ဖွင့်လိုက်သောအခါထာဝရအရှုံးပေးခြင်းတရုပ်ကိုခေါ်ပြနေသောအလံနှင့်ပင်တူသေးတော်သည်အဖိုးသည်ပိန်ပါကြုံမိလာ၏လေပင်တွင်အရေပြားများတွန့်လင်၍အရေးအကြောင်းများပေါ်လျက်ရှိပင်လေထဲတွင်နေပူဇာကားသွာလာခဲ့ရသောကြောင့်ပါးပြင်ပေါ်တွင်အညိုရောင်ထူပစ်အရေပြားခင်စာခွင်များအကွက်လိုက်ထားလျက်ရှိထိုကွယ်များသည်မျက်နှာဘေးတိုက်အောင်ပြန့်နှံ့သွား၏သူ့လက်များမှာငါးအမျိုးမျိုးတို့ကိုမြားကျိုးငင်၍ကင်တွယ်ဖမ်းဆီးခဲ့ရသောကြောင့်ကျန်းတော်ဆုပ်ပြက်လျက်ရှိသို့သောလက်တွင်ထိုဒဏ်ရာများသည်အသစ်ဆက်ဆက်မဟုတ်ချေငါးဥ၍မရှိသောသဲခန္ဓာရထဲ၌အနှစ်နှစ်အလှလှကလေးတိုက်စားထားသည့်သဲကုန်းများတွင်မျိုးဖြစ်လေသည်အဘိုးနှင့်ပတ်သက်သမျှအကြောင်းတို့မှာအားလုံးပင်ဟောင်းအို၍ဇရာသဘောကိုစောင့်နေကြ၏တခုသာကြံဒီကပင်လေရည်ပင်ကဲ့သို့သူဤပြာလက်လက်မျက်လုံးများပင်ဖြစ်သည်ထိုမျက်လုံးများသည်အနိုင်မခံရှုံးမပေးခြင်းရှင်လန်းတကြခြင်းတို့ကိုပေါ်ပြလျက်ရှိဒီမှာအဘဆန်တရားကိုကျွန်တော်အဘအနေနဲ့ပြန်လိုက်နိုင်တော့မယ်ဟိုရက်ကပတ်စံတော်ရလိုက်ပြီလေဟုတငယ်ကလေးသည်တငါလေစိတ်မှကန်းဆက်ပေါ်သို့ပြက်လာရင်အဖိုးကပြောကြလိုက်သည်အဖိုးသည်တငယ်ကလေးအားတငါလုပ်ငန်းကိုတင် जा ပေးခဲ့သူဖြစ်၍တငယ်ကလေးကလည်းအဖိုးကိုချစ်ကြည်ကိုးစားလျက်ရှိသည်။ကွာမလိုက်ပါနဲ့ကွာမင်းလိုက်တဲ့လေတွေဟာတေဦးဆိုပါလေ။သူတို့နဲ့မခွဲပါနဲ့ဟုအဖိုးကပြန်ပြောလိုက်တယ်။ဒါပေမဲ့ဗရဲ့အဘတခါတုန်းက89ရက်လုံးပင်လယ်ထွက်သွားလိုက်တာငါးတကောင်မှမရခဲ့ဘူး။ရမရတော့အဘနဲ့ကျွန်တော်တနင်္ဂနွေ3ပတ်လုံးငါးကြီးတွေရက်ဆက်ဖမ်းခဲ့မိတာမှတ်မိတယ်မဟုတ်လား။အေးကွမှတ်မိပါတယ်ဟုအဖိုးကပြောလိုက်မင်းလည်းငါ့ကိုတန်တရားရှိလို့စွန့်ပစ်သွားတာမဟုတ်ဘူးဆိုတာအဘကောင်းကောင်းသိပါတယ်။ဖေကကျွန်တော်ကိုလှေပြောင်းခတဲ့လူပါကျွန်တော်ကကလေးဆိုတော့သူစကားကိုနားထောင်ရမှာပေါ့။အေးလေဟုတ်ပါတယ်ဒီလိုပဲနားထောင်ရမှာပေါ့ဟူ၍အဖိုးကပြန်ပြောလိုက်သည်။သူကတော့အယုံကြည်သိမ့်မရှိပါဘူးဗျာ။အေးမယုံရင်လည်းရှိမှာပေါ့လေ။ဒါပေမဲ့တို့ကတော့ကိုယ့်ကိုယုံသားပဲမဟုတ်လားကွာ။ဟုတ်တာပေါ့ဘာဟုတငယ်ကလေးကပြန်ပြောသည်ကျွန်တော်တို့ဒီဟာဆိုင်သွားရအောင်အဘကိုကျွန်တော်ဒီဟာတိုက်မယ်ပြီးမှဒီပစ္စည်းတွေအိမ်သေးသွားကြတာပေါ့တိုက်နေမှာလေကွာတို့တငါတဲ့ချင်းချင်းတယောက်ကိုတယောက်ပြုစုရပါတယ်သူတို့ဒီတားရစ်အမည်ရှိဒီဟာဆိုင်တွေသွားဤထိုင်ကြသည်တငါတဲ့များကပင်အဖိုးကြီးဟာမခိုးမခန့်ပြည့်ရည်ပြကြသည်သို့သောအဖိုးကြီးသည်စိတ်မဆိုးပေသူတဲ့ပို၍အိုသည်တငါတဲ့ချို့ကမူကားသူ့ကိုဝမ်းနည်းစွာစိုက်ကြည့်နေတယ်သို့သောထို့သောဖြစ်ခြင်းကို
မတိတာစီပဲရေကြီးကြောင်များအကြောင်းရင်နယ်ပိုင်းများတွင်ပိုက်တန်းချခဲ့ပုံကြောင့်ရာသီဥတုမှန်မှန်ကလေးတာယာနေပုံစသည်တို့ကိုစကားလှီးလဲ၍ဖွဲ့ဖွဲ့ရရပြောဆိုနေကြသည်ထိုနေ့အဖို့ငါးကောင်းကောင်းရပြီတော့တငါသည်များမှာစိတ်ကန်းသို့စိုက်ကပ်ကြပြီးဖြစ်ကြသည်သူတို့သည်မာလင်ငါးကြီးသားများကိုခုတ်ပန်း၍ဈေးသို့ပို့ရန်ကုန်းမောင်များနှစ်ချက်ခံ၍တည်ဆောင်လာကြသည်ကုန်းမောင်များထိတ်မှလူနှစ်ယောက်စီတစ်ဖက်တစ်ချက်တည်၍လိုက်လာသည်ငါးဘွယ်ယုံမှတဆင့်ဟာဗာနာမြို့ရှိဈေးသို့ပို့ပေးမိရေခဲတင်ကားကြီးများကိုစောင့်နေကြသည်ငမန်းကိုရလာသောတငါတို့မှာထိုငမန်းများကိုတစ်ဖက်ကွေ့ရှိငမန်းစီကျက်သောဌာနသို့တည်ဆောင်သွားကြသည်ထိုနေရာ၌ငမန်းများကိုဇောက်ထိုးဆွဲ၍ငမန်းတောင်များကိုဖြတ်၍၎င်းတဲချီများကိုထုတ်၍၎င်းအရေကုန်ကိုခွာ၍၎င်းအသားများကိုစားနေရန်၎င်းခွဲခြား၍ယူကြ၏လေသည်အရှိဘက်မှတိုက်ခတ်လာသောအခါငမန်းစက်ယုံစီမှစူးဝါးသောအနံများပါလာတတ်သည်သို့သောယနေ့မူကားမြောက်ဖက်သို့လေတိုက်နေသဖြင့်ထိုအနံမျိုးနင်းငယ်သာရရှိသည်ဒီရာဆိုင်တစ်ဝိုက်မှာလည်းနေတာလျက်ရှိသည်ဒီမှာဗဆန်တီယာကိုဟုတငယ်ကလေးကခေါ်လိုက်သည်ဟေးဘာလဲဟုအဖိုးကြီးကပြန်ထူလိုက်သည်သူသည်ဘီယာကွက်ကိုကိုင်ရင်ရှေးဟောင်းနှောင်းဖြစ်များကိုစဉ်းစားနေခြင်းဖြစ်သည်အဘမနေ့ပြန်ငါးဖမ်းမှုအတွက်စာရင်းကားလေးတွေကျွန်တော်သွားယူရမလားဟေးမယူပါနဲ့ကွာမင်းဘောလုံးသာသွားကစားပါငါလှီလော်နိုင်ပါသေးတယ်ရိုကယ်လီယိုကိုပြစ်ခိုင်းမယ်ကျွန်တော်လည်းလိုက်ရှင်နေပါရဲ့အဘနဲ့အတူတူငါးဖမ်းမထွက်ရရင်တော့အဘကိုတနည်းနည်းနဲ့တော့လောက်ကင်ပေးချင်ပါတယ်မင်းငါ့ကိုဘီယာဝယ်တိုက်ပြီပဲကွမင်းဟာလူလားမြောက်တဲ့လူတစ်ယောက်ဖြစ်နေပါပြီဟုအဖိုးကပြောလိုက်တယ်ဒါနဲ့ဗျကျွန်တော်ကိုအဘလှေနဲ့ပထမဆုံးခေါ်သွားတော့ကကျွန်တော်အသက်ဘယ်လောက်ရှိပြီလဲ9 နှစ်ရှိပြီကွငါဖမ်းလို့ရတဲ့ငါးကြီးတွေကိုလက်လက်ဆက်ဆက်လှေပေါ်ဆွဲတင်လိုက်တော့ငါးကြီးအမိခတ်လိုက်တာမင်းတောင်ကန်ကောင်းလို့မသိရဲ့လှေဝမ်းလဲကန်ကောင်းလို့မကွဲတာအဲ့ဒါကိုမင်းမှတ်မိသေးလားကျွန်တော်မှတ်မိတာကတော့ငါကြီးငဖယ်လူလူပြီးလှေထဲမှာဝယုံသုံးကားဖြစ်နေတာရဲ့ငါကြီးကိုအဘထုရိုက်နေတဲ့အတန်ရဲ့အဘကကျွန်တော်ကိုလှေဦးကကျိုးပုံဘက်ကိုပြစ်တင်ပေးလိုက်တာမှတ်မိသေးတယ်အဲ့ဒီအချိန်မှာအဘဟာတစ်ပင်ကြီးကိုခိုလဲပြီးအပိုင်းပိုင်းဖြတ်နေတယ်လို့ငါကြီးကိုလုံနေတာများငစိမ့်ငစိုးနဲ့နေခုထက်ထိကျွန်တော်ရနေသေးတယ်သွေးတွေလည်းကိုမှပေလို့ပေါ့ဗျာအဲ့ဒါတွေကိုမင်းတကယ်မှတ်မိတာလားဒါမှမဟုတ်ငါမင်းကိုပြန်ပြောပြထားတာလားကွာကျွန်တော်တို့ပထမဆုံးအတူတူငါးဖမ်းထွက်တဲ့နေ့ကစပြီးဖြစ်ပျက်ခဲ့ဘူးတာတွေကိုအကုန်မှတ်မိပါတယ်အဘအဖိုးကြီးကတငယ်ကလေးဟာနေလောင်ထားသောမျက်လုံးများဖြင့်ချစ်ခင်တွေ့တာစာကြည့်လိုက်သည်မင်းသာငါသားဖြစ်ရင်ကွာငါပင်လေတဲ့ကိုနေ့တိုင်းခေါ်သွားမယ်မင်းကန်နဲ့ငါကန်ဖြစ်လို့ရဖြစ်ဆိုပြီးလွှဲထားလိုက်ခြင်းတယ်မင်းကမင်းအဖေမင်းအမေတို့ရဲ့သားကိုပြီးတော့မင်းကလှေဦးဆိုတဲ့လှေနဲ့လိုက်နေတာပဲကွာဒါနဲ့ကျွန်တော်စာထင်းကားလေးတွေတောက်လိုက်ရမလားအဖငမြားလေးကြီးစာလောက်ဗမာရမယ်ဆိုတာလေကျွန်တော်သိပါတယ်ငါမှလည်းဒီနေ့ကြံတာတွေရှိပါသေးတယ်ကွာငါငါးကလေးတွေကိုစားတိတ်ထားခဲ့ပါတယ်နောက်ထပ်၄ခုစာတော့ကျွန်တော်ရှာပေးပါမယ်အဖတစ်ခုစာဆိုတော်ပါပြီကွာဟုအဖိုးကပြောလိုက်အဖိုးတွင်ယုံကြည်ချက်မျှော်လင့်ချက်တို့သည်ဘယ်အခါမှကုန်ခန်းသည်မရှိဘူးပင်လေလင်းကြီးများထန်လာသောအခါ၌ထိုမျှော်လင့်ချက်တို့သည်လန်းဆန်းသစ်လွင်၍လာရသည်တစ်ခုသာဆိုရင်ကောဗျာဟုတငယ်ကလေးကပြောသည်အေးလေတစ်ခုသာဆိုလဲယူခဲ့ဖို့ဟုအဖိုးကြီးကသဘောတူလိုက်သည်ဒါပေမဲ့မင်းခိုးဝက်လာတော့မဟုတ်ပါဘူးနော်ဒီလိုလုပ်ရင်လည်းရပါတယ်ဒါပေမဲ့ကျွန်တော်ဝယ်လာမှာပါဗျာကျေးဇူးပါကွာဟုအဖိုးကပြောလိုက်သည်သူသည်စိတ်ငယ်စရာကြုံသောအခါ၌လည်းမြည်တို့မြလှုပ်ရှားခြင်းမဖြစ်တတ်အောင်ကျင်စားရခဲ့ပြီးဖြစ်သည်စိတ်ငယ်စရာနှိမ့်ချစရာကြုံရယုံဖြစ်ဂုံမငယ်နိုင်တကယ်ဂုံသိက္ခာကိုမဆုံးရှုံးနိုင်ဟုသူသဘောပိုက်ထားသည်ဒီအတိုင်းသာဆိုရင်တော့မနေ့ပြန်မှာနေကောင်းနေ့တစ်နေ့ဖြစ်မှာပဲကွာဟုသူကပြောသည်မနေ့ပြန်ဘယ်သွားမှာလဲဟုတငယ်ကလေးကပြောသည်ခဝေးသွားခြင်းတယ်ကွာလေချောင်းပြောင်းလဲရှိတဲ့အခါရှိတယ်လို့ပေါ့အာယုံမကျင်းခင်ပင်လေကိုထွက်ခြင်းတယ်ကျွန်တော်တို့လေကိုလည်းဝေးထက်ဖို့စူးစမ်းကြည့်မယ်ဗျာဟုတငယ်ကပြောသည်ဒါမှငါအဖငါကြီးကြီးနဲ့ချိတ်မိရင်ကျွန်တော်တို့လည်းမင်းကူနိုင်တာပေါ့မင်းလူကငါလောက်ဝေးမထွက်ချင်ပါဘူးကွာဟုတ်တယ်ဗျဒါပေမဲ့ကျွန်တော်မြင်တယ်လို့ငှက်တီပြန်နေတာကို तू ကမမြင်ပါဘူးပြီးတော့လင်းမိုင်နေနောက်ကိုလိုက်ဖို့သူ့ကိုပြောမယ်ဟု
တငယ်ကပြောသည်သူ့မျက်လုံးတွေဒီလောက်ပဲမွဲမလားကွာသူကမွဲဆိုအကန်နေနေပဲဗျာဒါတော့အစမ်းသားရေသူလေဘယ်တော့မှလိပ်ဖမ်းမထွက်ပဲနဲ့လိပ်ဖမ်းမှမျက်စိမွဲတတ်တာကွာအဘကတော့မော်စကီတိုကမ်းခြေမှာနှစ်နဲ့ချီပြီးလိပ်ဖမ်းခဲ့သေးတာတော့မျက်လုံးကြီးအကောင်းသားပါပဲလားအဘကခက်ဆန်နန်ဖိုးကြီးကိုကွာဒါဖြစ်ပါရဲ့အခုနေအေယာမငါးကြီးတစ်ကောင်လောက်များတွေ့ရင်အဘနိုင်မအောင်မလားနိုင်အောင်မယ်ထင်တာပဲကွာပြီးတော့ငါးဖက်နဲ့ပြိရယ်ဆိုတာကလည်းအများသားကွာကဲပစ္စည်းတွေယူပြီးကျွန်တော်တို့သွားကြဆိုလားပါဒါမှကျွန်တော်လဲပိုက်ကွန်ယူပြီးစာရင်းကားတွေထွက်ဖမ်းနိုင်ပါသူတို့ဒီလေပေါ်မှပစ္စည်းများကိုကောက်ကင်လိုက်ကြသည်အဖိုးကရွက်တိုင်ကိုထမ်းယူပြီးလူငယ်ကလေးကတစ်သားပုံးကလေးနဲ့လွန်းတင်၍မားကြည့်အောင်ကြစ်ထားသောကျိုးခွေများတန်ချိတ်နှင့်မိန်းနံတို့ကိုတည်ယူသည်ငမြကြည့်ပါသောတစ်တာကလေးကိုလှေဤပယ်ပိုင်းကြောင်တွင်လက်ရိုက်တင်းပုတ်နှင့်အတူထားခဲ့သည်တင်းပုတ်မှာမိလာသောငါးကြီးများကိုလှေဝမ်းဤသို့ဆွဲရောက်လာသောအခါတွင်ထုနှိပ်ရန်ဖြစ်သည်အဖိုးဤပစ္စည်းကိုမိသူမှခိုးယူလိမ့်မည်မဟုတ်တော့လေလှေရွက်နှင့်ငါးများကျိုးခွေကိုနှင်းခါရိုက်လျင်ဆွေးနိုင်သည်ဖြင့်တင်းယူလာခြင်းကပူ၍ကောင်းသည်အရာထဲရှိလူများမှာသူပစ္စည်းကိုယူမိသူများမဟုတ်ကြောင်းအတတ်သည်သို့သောမိန်းနှင့်မိန်းနံများကိုထားခဲ့ပါကလက်စော့ခြင်းအောင်လုပ်ရကြမည်ဖြစ်သည်ဖြင့်လှေထဲ၌မထားခဲ့ပြီနှစ်ဦးသားအဖိုးဤတဲကလေးစီတို့လမ်းတိုင်းထွက်လာခဲ့ပြီးဟင်းလင်းဖွင့်ထားသောတဲပေါဝါမှအထဲသို့ဝင်ခဲ့သည်အဖိုးသည်ရွက်လိတ်ထားသောရွက်တိုင်ကိုအခန်းတောင်တွင်မှီ၍ချလိုက်သည်တငယ်ကတစ်တာပုံးကလေးနှင့်အခြားပစ္စည်းများကိုရွက်တိုင်ဘေးတွင်ချသည်ရွက်တိုင်လေးသည်တဲကန်းဖွင့်တစ်ခုနီးပါးသာရှိတဲကလေးကိုဂူဟာနိုးခေါ်သောအုံးမင်စီများဖြင့်စောက်ထားသည်တဲထဲတွင်ဂရင်တစ်လုံးစပွဲတစ်လုံးကလထိုင်တစ်လုံးနှင့်မြေသားချမ်းမော်တွင်ပြုလုပ်ထားသောမြည်သွေးမိဖို့တစ်လုံးရှိသည်အမြင်ထူသောအုံးလက်များရှက်၍ကာယံထားသည့်တဲနံရံတွင်ဆေးရောင်စုံချေထားသောယေရှုခရစ်၏ပုံတော်နှင့်မေတော်ကိုပါ၏ပုံတော်ကိုချိတ်ထားသည်ဤပစ္စည်းများသည်သွားလေသူသနည်းစေ၏ပစ္စည်းများဖြစ်၏တစ်ချိန်သောအခါကတဲနံရံတွင်ဆေးရောင်သွင်းထားသောသနည်းစေ၏ဓာတ်ပုံကိုချိတ်ထားခဲ့တော်လေထိုပုံကိုကြည့်ရသည်မှာစိတ်ထဲတွင်အထီးကျန်နိုင်လာသဖြင့်ဖြုတ်ချလိုက်ပြီးအခန်းတောင်စင်ပေါ်မှတခုတည်းသောရှက်အင်းကြီးလက်လက်ကလေးအောက်တွင်ထိုးထားလိုက်သည်အဘမှာဘာစားစရာရှိလဲဟုငယ်ကမေးသည်ဆံဝါသမင်းနဲ့ငါးဟင်းပဲရှိတယ်မင်းနည်းနည်းစားပါလားကွဟင်းဗျကျွန်တော်အိမ်ကျမှစားတော့မယ်ကျွန်တော်မိမွေးပေးခဲ့ရမလားမွေးပါနဲ့တော့ကွယ်ပြီးမှအဘမွေးပါမယ်ဒါမှမဟုတ်လေသမင်းချမ်းအေးပဲစားတော့မယ်ကျွန်တော်ပိုက်ကွန်ယူလိုက်ရမလားအေးပေါ့ပိုက်ကွန်ဟူ၍မရှိပေကွန်ကိုသူတို့ရောင်းပစ်လိုက်သည်ကိုတငယ်လေးကကောင်းစွာမှတ်မိသည်သို့သောဤရသေးစိတ်ပြေစိတ်ကလေးကိုသူတို့နှိမ့်စဉ်ပြောလေရှိသည်စံဝါသမင်းနှင့်ငါးရင်းဆိုသည်မှာလည်းတကယ်မရှိကြောင်းတငယ်ကလေးကတည်ပြီးသားဖြစ်သည်85ဆိုတာလက်ကောင်းတဲ့ကဏ္ဍပဲကွာဟုဖိုးကပြောသည်ငါးများပိတ်တာကြော်စီးတဲ့ငါးကြီးတစ်ကောင်ကိုအမြိုင်သားဖမ်းမိလာရင်မင်းဘယ်နဲ့နေပါမလဲကျွန်တော်ကုန်ပြီးစားရင်းကားတွေဖမ်းကျင်တယ်တကားပေါက်မှာအဘကနေစာလုံးရစ်ပါလားဗျာအေးကွက်ငါမှမနေ့ကသတင်းစာရှိတယ်ဘောဝဲသတင်းကိုဖတ်လိုက်အောင်မနေ့ကသတင်းစာဆိုဒီမှာလဲစိတ်ကူးနဲ့ပြောသည်လားတကယ်ရှိသည်လားဟုတကယ်မသိချင်သို့သောအဖိုးသည်သတင်းစာကိုအိယာအောက်မှဇွဲထုတ်လိုက်သည်ဗိုလ်ဒီကမှပယ်ရီကိုကငါ့ကိုပေးလိုက်တာဟုသူကရှင်းပြတယ်ဇာတင်ကားတွေရရင်ကျွန်တော်ပြန်လာမယ်အဘအဖိုးရောကျွန်တော်အဖိုးရောပေါင်းပြီးရေခဲထဲမှာထားခဲ့မယ်မနေ့ကျတော့ဝေးပြီးယူကြတော့ဘောဟုတငယ်ကလေးကပြန်ပြောလိုက်သည်ကျွန်တော်ပြန်လာရင်တော့ဘေ့စ်ဘောရိုက်ပွဲအကြောင်းပြောပြနော်ရန်ကီးတင်းကမရှုံးနိုင်ပါဘူးကွာဒါပေမဲ့ကလီဗလင်တင်းကိုလည်းစိတ်မချရဘူးအဘရဲ့ရန်ကီးတင်းကိုစိတ်ချစမ်းပါဒီမက်ဂီယိုကတိတ်ပြီးအရိုက်ကောင်းတာကိုလည်းထက်တွယ်အောင်တော့ကျွန်တော်တို့ဒက်ထရိုက်ချာအတင်းနဲ့ကလီဗလင်ကအင်ဒီယန်တင်းတွေကိုကြောက်တယ်ဗျာဒါလောက်လည်းမကြောက်ပါနဲ့ကွာဒီလိုတန်းဆိုရင်စစ်စင်နာတီချေအိတ်နီနဲ့ရှီကာဂိုကချေအိတ်ဖြူကိုပါမင်းကြောက်ရမလို့ဖြစ်နေပြီကဲအဘဖတ်ထားအောင်ကျွန်တော်ပြန်လာမှပြောပြပါအောင်လေ85ခန်းအဆုံးပါတဲ့ထီတထောင်လောင်များစုပ်ရရင်ကောင်းမလားကွာနေ့ပြန်ဆိုရင်85ရဲ့မြောင်ဒီပဲစုပ်ချင်လဲစုပ်ပေါ်အဘရဲ့ဟုတငယ်ကပြောသည်ဒါပေမဲ့89ရဲ့မြောက်တော့မှအဘငါးကြီးကြီးရလာဘူးလားမဟုတ်လားဒါမျိုးဟာတကြော့မပြန်တတ်ပါဘူးကွာ85ခန်းနဲ့ထီဆောင်ပဲမင်းရအောင်ရှာနိုင်ပါမလားကျွန်တော်မေးဝယ်ရမှာပေါ့အဘရဲ့ဒီဆောင်ပေါ့ကွာ2လော်ခွဲတော့ပေးရမယ်ဒီလောက်ငွေကိုတို့များဘသူစီကခဏလင့်နိုင်မလဲဒါလွယ်ပါတယ်ဗျရဲ့တော်ကခွဲတော့ကျွန်တော်ချိန်ပြီးဆွဲလို့ရပါတယ်အေးငါလည်းဆွဲရင်တော့ရနိုင်ကောင်းပါရဲ့ကွာဒါပေမဲ့မချင်းမိအောင်နေရတယ်လက်ဦး
ချီတော့ချေးရုံပဲနောက်တော့တောင်းရတဲ့ဘဝရောက်ကုန်လွေးအောင်နေစမ်းမှာဘာဝဲစတင်ဘာလရောက်ပြီဆိုတာလဲတတိထောင်းပြဟုတငယ်ကပြောသည်ဒီလာမျိုးမှာငါးကြီးတွေရတတ်တာပေါ့ဟုအဖိုးကပြောသည်မေလဆိုရင်တော့ဘသူထွက်ဖမ်းမှန်းရပါတယ်ကွာကဲစာတင်းကလေးတွေကျွန်တော်သွားဖမ်းကြည့်ဦးမယ်ဟုတငယ်ကပြောသည်တငယ်ကလေးပြန်ရောက်လာတော့အခါအဖိုးသည်ကလထိုင်ပေါ်တွင်အိပ်ပျော်လျက်ရှိသည်နေဆုံးဆုံးဝင်သွားလေတငယ်သည်အိယာပေါ်မှစစ်သုံးဆောင်ကြီးကိုယူ၍ကလထိုင်နောက်မီကိုပတ်လွှားပြီးအဖိုး၏ပခုံးပေါ်သို့လွှမ်းခြုံပေးလိုက်သည်အဖိုးသည်အိုမင်းလာပြီဖြစ်တော်လဲပခုံးကြီးရမှအံ့ဩဖွယ်ကောင်းလာအောင်တန်မာလျက်ရှိသေး၏လေတိုင်းမှာကြန့်ခိုင်လျက်ရှိသေးပြီးအိတ်နေစဉ်ဇက်စင်းကြနေသောကြောင့်တွန့်နေသောအကြီးများကိုသိမ့်မမြင်ရပဲရှိ၏သူ၏ဆိုင်ရင်ကြီးမှာအဖတရားတေးထားသောကြောင့်အဖာယာကိုလက်ရည်အမွဲရောင်စုံပေါ်လျက်ရှိ၏အဖိုး၏ဥကောင်းမှမူကားဇရာရုပ်တင်ပေါ်နေပြီးမျက်စီများမှိတ်ထားသည်ဖြင့်မျက်နာပေါ်တွင်အသက်မရှိသလိုဖြစ်နေပုံရသည်ဒူပေါ်တွင်ဖြန့်ထားသောသတင်းစာမှာလက်မောင်းများနှင့်ဖိထားသောကြောင့်ညက်နေလေရင်းတွင်လွင့်မပါပဲရှိအဖိုးတွင်အနက်မပါတငယ်ကလေးသည်သူ့ကိုထား၍ထွက်သွားပြီးပြန်ရောက်လာသောအခါအဖိုးသည်အိပ်ပျော်နေစေဖြစ်သည်ထားတော့လေအဘတငယ်သည်ပြောပြောဆိုဆိုနှင့်အဖိုး၏ဒူးတစ်ဖက်ကိုလှုပ်၍နှိုး၏အဖိုးသည်မျက်လုံးများကိုဖွင့်ကြည့်လာ၏အခိုက်တန်အားဖြင့်ဝေးလံသောခီးရှည်ကြီးတစ်ခုမှပြန်ရောက်လာတဲ့ကဲ့သို့ရှိသည်ထို့နောက်သူသည်ပြုံးလာ၏မင်းဘာရခဲ့တော့ကွာဟုမေးသည်ညစာလေးဟုတငယ်ကပြောသည်ကျွန်တော်တို့ညစာစားရအောင်အဘတော့တိတ်မစားသေးပါဘူးကွယ်။အိုးလာပါစားလိုက်ပါဗျ။အစားမစားဘဲနဲ့ဗမာငါးဖမ်းနိုင်မှာတော့။အဖိုးသည်သတင်းစာကိုခေါင်းရင်းထားလျက်ငါအဖို့တော့ဖမ်းနိုင်ပါတယ်ကွယ်ပြောလိုက်။ပြီးလင်ဆောင်းကိုတလဲခေါက်နေသည်။ဆောင်းကိုအဘကူမှပတ်ထားစမ်းပါဟုတငယ်ကပြောသည်။ကျွန်တော်ရှိနေသမျှတော့အဘဟာအစားမစားဘဲငါးဖမ်းမထွက်စေရဘူးဟုတငယ်ကပြောလိုက်သည်။ဒါဖြင့်ငါမြေးကြီးအသက်ရာကျော်နေပြီးကြီးပွားချမ်းသာပါစေကွယ်ဒါနဲ့တို့ဘာနဲ့စားကြမှာလဲဟုဖိုးကမိသည်ဘဲနဲ့ထမင်းရဲ့ငပြောကြော်ရဲ့ပြီးတော့အသားနည်းနည်းဟင်းရဲ့ပေါ့အပါရဲ့သူသည်စားစရာများကိုနှစ်စင်းချိုက်ဖြစ်ထည့်၍ထမင်းဆိုင်မှယူလာခဲ့သည်သူ့အိတ်ထဲတွင်ဇွန်ကင်းနှစ်စုံဓားနှစ်စုံကိုစက်ကူလက်တုပ်ပွားနှင့်တစုံသည်ပတ်၍ယူလာခဲ့သည်ဒါတွေမင်းကိုဘယ်သူပေးလိုက်လဲကွဆိုင်ရှင်မာတင်ပေါ့သူ့ကိုကျေးဇူးတင်ကြောင်းပြောရအောင်မယ်ကွကျွန်တော်ပြောခဲ့ပါပြီအဘကထက်ကျေးဇူးတင်နေဖို့မလိုတော့ပါဘူးငါသူ့ကိုဝမ်းမြင်သားစုစုပေးရအောင်မယ်ကွာသူကျေးဇူးဟာတို့အပေါ်မှာတခါမကတော့ဘူးနော်ကျွန်တော်လည်းထင်တာပဲဗျဒါဖြစ်ဝမ်းမြင်သားထက်ကောင်းတာတောင်ပေးဖို့သိနေတာပေါ့ကွာသူတို့ကိုတော်ဗျူးဆိုင်တာကွာသူကဘီယာနှလုံးပေးလိုက်သေးတယ်ဗျငါတော့ဘီယာကိုတန်ဖိုးနဲ့ကြိုက်ဆုံးမယ်ဟုတ်တာပေါ့ဒါပေမဲ့ခုဘီယာကတော့အလင်းနဲ့ပဲ hash တွေဘီယာလေးပြီးမှကျွန်တော်အလင်းပြန်ပို့ရမယ်အေးမောင်မင်းကြီးသားကျေးဇူးပါပဲကွာဟုအဖိုးကပြောသည်ဒါဖြစ်ဒူများစားကြတော့မလားဟေ့အဘကိုစားဖို့ပြောနေတာပဲကြားလာပြီဟုတငယ်ကအေးတက်တာပြောသည်အဘကအစင်းနေမဖြစ်သေးလို့ကျွန်တော်လဲရိုင်းမဖွင့်သေးတာအခုပဲစားတော့မယ်ကွာလက်ကလေးပါလေးဆေးဖို့ရှိတော့တယ်အဘဗမာရေဗမာသုံးပါလေးဟုတငယ်ကတွေးကြည့်နေသည်ရွာထဲကရေဘူးမိုင်းမှာအောက်ဘက်နှစ်လမ်းကျော်ဝေးသည်သူ့အတွက်ရေခတ်ပြီးဒီမှာထားပေးဦးမှာပဲစက်ပြာနဲ့မျက်နှုတ်တုပ်ပွားကောင်းကောင်းတစ်ထည်လေးလူလိမ့်မယ်ငါနဲ့မစင်သားမိလိုက်တာကွာစောင်းတွင်းမှာအဘဝိဖို့ရှမ်းအင်ကြီးတစ်ထည်နဲ့အပေါ်ကုတ်အင်ကြီးလေးဝယ်ပေးဦးမှာပဲဖက်တစ်မျိုးမျိုးလေးဝယ်ရမယ်နောက်ထပ်စောင်းတစ်ထည်လေးရှာပေးဦးမှာဟုတငယ်ကဇက်တိုက်တွေးနေပြီအတိုင်းကတော့ပထမတန်းပဲဟေးဟုအဖိုးကပြောသည်မြို့သားပြောလုံးပြိုင်ပွဲမှာတော့ငါပြောသလိုရန်ကီးတွေပဲနိုင်မှာပါကွာဟုအဖိုးကဝမ်းသာအားရပြောလေသည်ဒီနေ့သူတို့ရှုံးတယ်လေဗျဒါလောက်နဲ့မမှုတော့ပါဘူးကွာဒီမကီယိုကြီးကအရင်ခြေတိုင်းပြန်မှန်လာမှာနော်သူ့ကိုထည့်ကစားဖို့အရန်လူတွေလည်းရှိသေးတယ်ဗျဒါတော့လိုလုတ်စင်ကိုကွာဒါပေမဲ့သူကအခရာပဲဘလုတ်ကလင်းနဲ့ဖီလာဒဲဖီးယားအတင်းကစားရင်အဘကတော့ဘလုတ်ကလင်းဘက်ကနေပြီးတော့လောင်းမယ်ဒါပေမဲ့ပွဲဟောင်းနေမှာအများကြီးတွက်ခဲ့တဲ့စစ်တစ်လာကြီးကိုမြင်အောင်မိသေးတယ်ပေါ့ကွာဒီချိန်မျိုးတွေဘယ်တော့မှတွေ့ရတော့မှာမဟုတ်ဘူးကျွန်တော်တွေ့သမျှတော့သူဘောလုံးရိုက်တာအပြေးဆုံးပဲဒိုးစီကဘီယာတိုင်းမှာသူလာပြီးတောက်နေတော့ကမင်းမှတ်နေသေးတယ်မဟုတ်လားရေငါတို့နဲ့တူငါးများခေါ်ကျင်လိုက်တာခေါ်ဖို့မရဲတာနဲ့မင်းကိုခေါ်ပါလို့ပြောတော့မင်းကလည်းမရဲပြန်မှုမို့လားဟုတ်တယ်ဗျာအေးအဲ့ဒါအေးရမမှားကြီးပဲကျွန်တော်တို့ခေါ်မိရင် तू လက်ရှင်လိုက်လာမှာလေ तू နဲ့သာသွားခဲ့ဘူးရင်ကျွန်တော်တို့တစ်သက်လုံးပြောစမှတ်တောင်ဖြစ်နေဦးမယ်
ဘာကတော့ဒီမဂီယိုကြီးကိုတော့ခေါ်ချင်မိသေးတယ်သူ့အဖေလည်းတငါတယောက်ပဲလို့ပြောကြတယ်ကွာတို့လောက်စင်းရဲခြင်းမှလည်းစင်းရဲမှာပေါ့ဒီတော့ကိုချင်းစာနာတတ်မှာပေါ့ကွာစစ်စလာရဲ့အဖေကတော့ဘယ်တော့မှမစင်းရဲခဲ့ဘူးတဲ့အဲ့ဒီလူကြီးကလည်းကျွန်တော်အရွယ်လောက်ကလေးကပွဲကြီးပွဲကောင်းတွေမှာဝင်ကစားနေခဲ့တာလေအဖကြီးမင်းတို့ရေလောက်တုန်းကတော့ဖြစ်ကွာငါအာဖရိကတိုက်ကိုသွားတဲ့ရွက်သင်းဘောတွေနဲ့လိုက်နေရပြီးညနေဆောင်မှာရှင်သေးတွေကန်းချီထွက်တာကိုမြင်ခဲ့ရဘူးတယ်သိတာပေါ့အပကျွန်တော်ကိုပြောပြဘူးလို့သိရလေဒါဖြစ်ငါတို့အာဖရိကအကြောင်းပြောမလားဘေ့စ်ဘောပွဲအကြောင်းပြောကြမလားဘေ့စ်ဘောပွဲအကြောင်းပဲစက်ရင်ကောင်းပါတယ်ဗျာဟုတကယ်ကပြောသည်ပြီးမှဂျွန်ဂျေမက်ကရော့ရဲ့အကြောင်းကိုလည်းပြောပြပါဦးသူလည်းပဲဟိုတုန်းကတော့တစ်ခါတရံလာတတ်တယ်ဒါပေမဲ့သူဟာအပြောချင်းအနေချမ်းကြီးပဲပြီးတော့မူးနေတဲ့အခါဆိုရင်ဆက်ဆံရခက်တယ်ဘောလုံးရောမြင်းပွဲရောဝါသနာပါတယ်သူ့အိတ်ထဲမှာမြင်းတစ်စရင်စာအုပ်တွေအများတန်းပါတယ်တယ်လီဖုန်းနဲ့လှမ်းပြီးမြင်းလောင်းတာလည်းအကြာခဏပဲသူဟာဘောလုံးအတင်းကောင်းစာကောင်းတစ်ယောက်ဖြစ်တယ်အဖေကတော့သူ့ကိုအတော်ဆုံးဘောလုံးအတင်းကောင်းဆောင်လို့ထင်နေတဲ့အဖဒါတော့သူကဒိုးဘက်ကိုလာနေကြမှုပါကွာဖိုးကပြောသည်တကယ်လို့ဒူရိုရှာဆိုတဲ့လူလေဒို့စီကိုခဏခဏလာရင်သူ့ကိုအတော်ဆုံးခေါင်းဆောင်ဆိုပြီးမင်းအဖေကအထင်ကြီးအောင်မှာပါကွာဟုဖိုးကပြောသည်တကယ်ခေါင်းဆောင်ကဘယ်သူတော့ဖရဲ့လူကယ်လာမိုက်ဇွန်ကေလာသူတို့နှစ်ယောက်စလုံးဒန်းတူပဲလို့ငါထင်တယ်ပြီးတော့တငါတွေထဲမှာဆိုရင်ဖြစ်ကျုပ်ပါဟာအတော်ဆုံးပဲဗျမဟုတ်ပါဘူးကွာငါထက်တော်တဲ့တငါတွေတပုံကြီးပါကျញ្ញံစီစီပါရဲ့တငါကောင်းတွေရှိကြတယ်ပေါ့ပြီးတော့တကယ်ထူးချွန်တဲ့တငါတွေလည်းရှိခဲ့ပါရဲ့ဒါပေမဲ့အဘလူကတော့အဘတယောက်ပါပဲကျေးဇူးတင်တယ်ဟေ့မင်းပြောလိုက်တာနဲ့အဘစိတ်ချမ်းသာသွားပြီတော်တော်ကြာမှမှန်းချက်နဲ့နန်းထက်လွဲအောင်လုံးမဲ့ငါးကြီးတစ်ကောင်တမီအော်မလာပါစင်နဲ့လို့အောက်မေ့ရတာပဲဘာပြောတော့တာတန်မာသိရင်ဒီလိုငါးမျိုးဆိုတာရှိတော့မှာမဟုတ်ပါဘူးငါကငါထင်တယ်တော့အားရှိခြင်းမှရှည်ဦးမှာကိုကွယ်လို့ဖိုးကပြောတယ်ဒါပေမဲ့ငါးဖက်နဲ့ပရိယေတွေတော့အဘအများကြီးတည်တယ်အဘမှာဇွဲလေးရှိတယ်ဂိုင်းဒါဖြစ်ဘာဤတော့ဒါမှမနဲ့ကြရင်နန်းဆန်းနေမှာကျွန်တော်လည်းပစ္စည်းတွေစိုင်းပြန်ပို့လိုက်ဒါဖြစ်အိတ်တော့မယ်ကွယ်မနဲ့ကြရင်မင်းကငါလာနိုးမယ်ဟဲ့အဘကကျွန်တော်ရဲ့နှိုးဆက်ကြီးဖြစ်နေပြီဟုတငယ်ကပြောသည်အသက်ကြီးလာတော့နှိုးဆက်လူအချိန်မှန်တော့တာပေါ့ကွယ်ဟုအဖိုးကပြန်ပြောသည်အသက်ကြီးတဲ့လူတွေဘာကြောင့်စောစောနိုးတာလဲသိလားတရက်ကိုအချိန်ပိုပြီးနေရအောင်လို့များလားနော်ကျွန်တော်တော့ဒါကိုမသိဘူးဟုတငယ်ကပြောသည်ကျွန်တော်သိသလောက်တော့လူငယ်တွေဟာနေမြင့်အောင်အိတ်တဲ့ပြင်အိမ်လဲကြီးကြတယ်အင်းတို့လည်းငငယ်ကဒီတိုင်းပဲဆိုပါတော့ကွာမင်းကငါအချိန်မီလာလို့မယ်ကွာဟုတ်ပြီလားကျွန်တော်ကိုသူတို့လာမလို့စီရင်ဘူးသူတို့နှိုးမှထားရတယ်ဆိုတော့စိတ်ထဲမှာအောက်ကျနိုင်တယ်လို့ပဲအေးပါကွာသိပါတယ်ပြောအောင်သာအိတ်တော့အဘကြီးတငယ်ထွက်သွားလေသူတို့စားတောက်နေစဉ်ကစပွဲ၌မီးမထွန်းခဲ့ကြအဖိုးသည်မှောင်ထဲတွင်ဘောင်းမီကိုချွတ်လိုက်ပြီးနောက်အိယာသို့ဝင်သည်အဖိုးသည်သတင်းစာကိုဘောင်းမီနှင့်ရော၍လိမ့်လိုက်ပြီးခေါင်းအဖြစ်အောင်သည်သူသည်တန်ကရင်ပေါ်တွင်တခြားသတင်းစာဟောင်းများဖြန့်ခင်းလျက်ကိုဆောင်ပက်၍အိတ်လိုက်သည်မကြာမီပင်ဟိုးအိတ်ကျော်သွားသည်ထို့နောက်လူငယ်ဘဝဖြစ်ရောက်ခဲ့ဘူးသောအာဖရိကတိုက်အကြောင်းကိုအိမ်မက်လေသည်ရွှေရောင်ငွေရောင်ထနေသည့်ရှည်လျားသောကမ်းခြေတန်းများကိုတွေ့ရသည်ဖြူလာသောတဲတောင်များမှာမျက်စိကျင်းစရာပင်ဖြစ်မြင့်မောက်သောကဘာစိုးအငူများနှင့်ညိုမိုင်းနေသောတောင်ကြီးများလည်းပါသည်သူသည်ညစဉ်အိမ်မက်ထဲတွင်ထိုကမ်းခြေတစ်လျှောက်ကိုရောက်သွားပြီးဒီလိုင်းလုံးများရိုက်ပုတ်တံကိုကြားရသည်လိုင်းလုံးများကြားမှတိုင်းသားတို့၏လင်ငယ်များလှော်လာပုံကိုလည်းမြင်မဲ့ရသည်အိမ်ရင်းနှင့်တင်မောင်ဝမ်းကောင်းမှကတ္တရာနဲ့ပွဲလျက်နန်းတို့ကိုရှူရှက်ရပြီးနနက်ခင်းလေညစ်နေတူပါလာတတ်သောအာဖရိကတောနံတောင်တန်းတို့ကိုရာဇမင်းဖြစ်သည်ကိုမင်းနန်တင်းကနှာဝသို့တိုးလာသည့်အချိန်ရောက်တိုင်းလိုပင်သူသည်အိယာမှနိုးလာတတ်ပြီးအဝေအစားဝက်ခါတငယ်ကလေးကိုသွားရည်နှိုးလေရှိသည်ယနေ့ညအဖို့မူအိမ်မက်ထဲ၌ကုန်းမီနဲ့စောစောစီစီတင်းလာသည်ချိန်မတော်သေးကြောင်းသိရ၍အိတ်နေလိုက်ရာပင်လယ်ထဲမှထိုးထောင်ရည်ထွက်နေသောကျွန်းများ၏ဂုံးထိပ်ဖြူများကိုဆက်ပြီးအိမ်မက်နေသည်ထို့နောက်ကနေဒီကျွန်းများပေါ်မှခီးလန်းချောင်းများနှင့်ပင်လယ်စိတ်ကမ်းအမျိုးမျိုးတို့ကိုအိမ်မက်နေပြန်သည်ဘိုးသည်အိမ်မက်ထဲ၌မုန်တိုင်းများအကြောင်းကို၎င်းမိမများအကြောင်းကို၎င်းအထင်ကရအဖြစ်ပြက်များအကြောင်းကို၎င်းငါးကြီးများအကြောင်းကို၎င်းငါးကြီးများနှင့်အကျိတ်နယ်အလူရဲ့အားပြိုင်ခဲ့ရပုံအကြောင်းတို့ကို၎င်းသူစနီးတဲ့ဤအကြောင်းကို၎င်းမက်လိမ့်မထမရှိတော့ဘူး
ယခုခါ၌သူသည်ရောက်ခဲ့မှုသောဒေတာများနှင့်ကမ်းခြေပေါ်မှရှင်နေများအကြောင်းကိုသာအိမ်မက်လေရှိ၏ရှင်နေများသည်ကြောင်ကလေးများတစ်ကောင်နှင့်တစ်ကောင်တပ်ပုတ်နေသည့်နှင့်နေဝင်စည်းစာအချိန်တွင်ကစားမျိုးထုလေရှိကြသည်ထိုရှင်နေများအားတငယ်ကလေးကိုချစ်တဲ့လောက်ပင်ချစ်လေသည်သူသည်တငယ်ကလေးအကြောင်းကိုတော့ဘယ်တော့မှအိမ်မက်မမက်